ရာဝတီတိုင်းဒေသကြီးအတွင်းစောင့်သိနှံစိုက်တောင်သူတွေအတွက်မြမလေအဖွဲ့အစည်းဘဏ်ခွင့်ပြုရန်ပုံငွေ169.39ဘီလီယံထုတ်ချေပေးသွားမှာဖြစ်ပြီးငွေချင်းနိုင်တဲ့ကာလကိုအော်တိုဘားလ26ရက်နေ့ကဒီဇင်ဘာလကုန်အထိသတ်မှတ်ထားခဲ့ပေမယ့်ကြေးရွာတွေကနေချင်းငွေဆိုပြူလာတွေပေးပို့မှုကျန်ကြာနေတာကြောင့်ဇန်နဝါရီလကုန်အထိတိုးမြှင့်သတ်မှတ်ပေးသွားမှာဖြစ်ပါတယ်ဆောင်သိနှံစိုက်ပျိုးတဲ့တောင်သူတွေကိုအော်တိုဘားလ26ရက်နေ့ကဒီဇင်ဘာ7ရက်နေ့အထိငွေကျပ်56.42ဘီလီယံအထိထုတ်ချေးပေးနိုင်ခဲ့ပေမယ့်ချင်းငွေအားလုံးရဲ့သုံးပုံတစ်ပုံသာထုတ်ချေးပေးနိုင်သေးတယ်လို့ ARD တိုင်းဒေသကြီးမြမလေယာဖွံ့ဖြိုးရေးဘဏ်ခွဲတောင်အရှိသူကပြောပါတယ်။ချင်းငွေတွေကုန်ပြီတော့အချက်ကတော့169.39ဘီလီယံရှိတယ်။အဲဒီ169ဘီလီယံဆုံးဆုံးပေါ့နော်။အဲ့ဒီအရကျွန်တော်ဒီနေ့အထိမနေ့အထိမနေ့အထိစဉ်းတက်ကကျွန်တော် 56.42 ဘီလီယံပေါ့။33.36ဆိုတော့သုံးပုံပုံတော့ပြီးပြီပေါ့အဲတော့ငွေစချီကတော့အော်တိုဘာ26ကနေစချီတယ်အော်တိုဘာပြီးတော့နိုဝင်ဘာတလလုံးပေါ့နိုဝင်ဘာလမှာလည်းတိတ်ချင်းနိုင်ကျွန်တော်ကြေးရွာတွေကနေပြီးတော့ချင်းငွေအစိုးပြုလာပြီပေါ့နော်ပြုစုတဲ့ကိစ္စတွေနောက်ကဒီစိုက်ရီဘူရီတို့စိုက်ရီမျိုးစုံနဲ့စီစစ်ထောက်ခံတဲ့အတိုင်းမျိုးပါနော်ဒီလေးဖြစ်နေပြီးတော့ညှောင်မှန်းတလားပြီးပြီပေါ့လက်ရှိမှာ ARD တိုင်းအတွင်းဆောင်းသီးနှံအဖြစ်ဆောင်းစပါးအပြင်ပဲမျိုးမျိုးပြောင်းစားတာတွေစိုက်ပျိုးနေတာဖြစ်ပြီးဆောင်းစပါးဧက32,000ကျော်နဲ့မပေးဆိုင်ဧက3,000ကျော်ထုတ်ချေးပေးထားနိုင်ခဲ့ပါတယ်။ဆောင်းမှာတော့ကျွန်တော်မျိုးရဲတို့အပင်းမျိုးစုံတို့ပြောင်းတို့အစားပြေရှိရှိတဲ့ကကြတော့ဘုဘဲမင်္ဂလာခေန်လောက်မှာပဲကျွန်တော်တို့ဒီမပေးလို့ပါတော့အဓိကစိုက်အကျန်ကတော့ဒီတိုင်းလုံးမှာကိုမျိုးစပါးကိုကျွန်တော်စိုက်ကြတယ်ဒီနေ့ဒီကျွန်တော်တန်းကြုတ်ဆိုတာမျိုးဆိုတော့ဒီကငတိတ်မပေါင်းတာတော့အဓိကထူးချီးတာနော်လက်ရှိမှာပသိမ်နဲ့အနီးတစ်ဝိုက်ကဆောင်းသီးနဲ့စိုက်ပျိုးတဲ့တောင်သူတွေအနေနဲ့ချင်းငွေရရှိမှုကြံ့ကြာနေရတာနဲ့ပတ်သက်လို့ပသိမ်မြို့နယ်အတွင်းကျေးရွာအုပ်စု59အုပ်စုကစိုက်ပျိုးရေးဘဏ်နဲ့ဆက်သွယ်ဆောင်ရွက်နေတဲ့တောင်သူ9000ဝန်းကျင်ကိုဝန်ထမ်းဦးရေ10ဦးနဲ့သာလုက္ကန်ဆောင်ရွက်နေရတဲ့အတွက်အခက်အခဲတွေရှိနေတယ်လို့လည်းပသိမ်မြို့နယ်မြမလေယာဖွံ့ဖြိုးရေးဘဏ်ကပြောပါတယ်